ป้าบ้ารู้โอ้โหพอลงกระซาทำไมอากูเรียบบ่เนาะตัวนี่ปูมวยมาชาวแกย่าสอดรู้จิโรชายันเป็นแมนเนี่ยไปจีเซนพอมาจีเรามาไอ้ยันใส่ลงชายกันแต่ยาจังบ่เนาะโหมันนายแค่หล่อเลยจูซาทาตีไอ้ตัวคงอยู่ไปครับดีเมียมาเลยจริงเดียวจะเส้นเอาในนี่ดีเดียวด่าหูมิวดาวมิวมิวด่าเราจะโน้บุ้งเลยเปล่าพี่แต่ก็กระซาทำมาดรายมีรู้ว่าดีได้ยูเรียดูนายเนี่ยนะข้าก็เห็นเนาะเมียนะอย่างซับหัวเราจูด้าเนี่ยเราท้องกูว่ากูจะต้องเซ็งบุซี่กันบ่เนาะแต่เราตั้งตัวเอาลูกอยู่ไรเว้ยลูกเว้ยเอาลูกเอาเจ้าลูกเอาสัวเจ้าลูกไอ้เจี๋ยมาเออยูเรียเนี่ยไฟเนี่ยบุลูเว้ยบ่เนาะถ้าไม่เจ้าลูกเชี่ยวเนี่ยบ่ต้องกูเลี้ยงกูเนี่ยเดี๋ยวจะเราเด็กแก่สมัยจะเอาไหมลิเจ้าลูกปริยาบัวเลยเดี๋ยวจะกูได้เนี่ยป้อนออกมาเนี่ยเราลิเนี่ยป้อนออกมาเนี่ยเราเนี่ยบอมเนี่ยเราสูรเราต้องได้นี่ว่าต้องได้จวนเราสิบ่ถ้าได้ตั้งนู่นนู่นบ่เนาะไอ้เนาะแต่ชอบอย่างนี้แบบเสียพี่ได้เฉยมาจวนเราท้องสังกามายูเรียเนี่ยไปเปลี่ยนดูอ่ะดีมีมาเว้ยเซ็งกูมีมาเว้ยจวนเราเราอารมณ์จวนเราจะจูด้าเราเนาะกระซ้ามาดูดีจูจังเปียวเปียเลยงาบัวเรางากระซ้ามาบัวมาไม่นายแกมินุนี่แบบเสียบัวมาเราไม่นายเนี่ยดีรู้เว้ยจวนเราไม่นายแกบ่เนาะดูดีเราอยากเลยถ้าเรียกเราไม่ได้อ่ะบ่ข้าก็ไม่ได้เนาะเมียน่ะเปลี่ยนซับผู้ก็จะจู้ซ้าเนี่ยเหรอสิทธิ์เดิมก็เหมือนชื่ออ่ะเหมือนชื่อเว้ยยังไหนสิจินน่ะป้าๆอายอ้าแท้ทาที่อ่ะยังไหนสิจินน่ะだแม้โหแกนเตียจ้องปอนเนาะโหไม่นายแค่หรอกแหละだแม้ป้าๆรู้อกางซงจู้ซ้าทาที่ไอ้ตัวคงอยู่ไปครับดีแค่บงตัวนี่อ่ะบลูนายเปลี่ยนจู้ซ้าไปไหนเลยสุดแล้วอ่ะโหถ้าเราพวกอ่ะเล็กสินี้ป่ะลงนี่เนี่ยเว้ยโหปั่นปูไปลูกไปยามเลยစိတ်တော့ရှိတယ်ကိုယ်တိုင်ဝေကံလို့မမြင်ရတော့ဘူးပြိတ္တကောကစားသမားကိုတတိုင်းပြီးတော့ကဒီတိုင်းရိုးရရဆိုနိုင်နေတာအဲအဲ့ဒီစိတ်ပေါ့နော်အဲ့ဒီစိတ်ကိုကျွန်တော်တို့ပြိတ္တတွေပျော်ရွှင်အောင်ဒီကောင်နိုင်ပြီးတော့အခုခက်ကလေးတွေဘယ်လိုလုပ်မလဲဆိုတော့စောင့်ကြည့်ရမှာအားပေးရမှာဟုတ်ကဲ့ပါပါပါရူရောဟိုဘလုံးကစားသမားရဲ့အကိုတွေရောပေါ့နော်သူကနေပူမိုးရမရှောင်ကန်ရဆိုတော့သူတို့ကြည့်လို့ရှိအရန်ပင်ပန်းတယ်ပြီးတော့သူတို့ကန်နေတာကိုကြည့်ရညီမတို့ပွဲကြည့်စဉ်ပုံမှာကြည့်ရင်တော့မှဟိုဘယ်လိုမလဲ excited အရန်ဖြစ်တယ်အရန်စိတ်လှုပ်ရှားတယ်မှတ်မှတ်ရပွဲဆိုလို့ရှိရင်အဲ့ semi final ပွဲပဲအရန်စိတ်လှုပ်ရှားခဲ့ရ2015စီဂိမ်းတော့အဲ့ပွဲရဟုတ်ဗီယက်နမ်နဲ့ပွဲဟုတ်ကျွန်တော်တို့ဟိုမှာကန်နေတာဒီမှာရန်ကုန်မှာဖြစ်နေတာကျွန်တော်တို့တကယ်မသိခဲ့ဘူးပြန်လာမှလာဒီပြိုင်ပွဲကဒီလောက်ကြီးကျွန်တော်တို့ရှိမှာကျွန်တော်အရန်အားပေးတာပေါ့နော်အရန်အားပေးတယ်ဆိုတော့ကျွန်တော်ပါမယ်ကျွန်တော်အသင်းပေါ့ဒီ U23 အသင်းပေါ့နော်အဲအဲ့တော့ကျွန်တော်တို့ရန်ကုန်လေသိပ်ပြန်ရောက်တဲ့အခါစိတ်ပေါ့နော်ငါတို့များဒိုင်းရခဲ့ရင်ဆိုတာဒါလေးတော့တွေးမိရအောင်ဆိုတော့ဒါကန်တဲ့လူတွေဒါဟိုဟာတိမ်မဝင်နေရအရင်စိတ်လှချ pressure ရှိသူလို့ကိုရီးယားရဲ့ကြည်ရဲ့လူတွေလည်းဟုတ်ရေခုံရရဲ့ဟုတ်အသက်ရှူရဲ့မတက်ကိုကြည်ရဲ့ကြည်နေတာနှလုံးရက်တက်မသားသူလို့ဒါပေမဲ့အရင်ရင်ခုံခဲ့ရတယ်လက်ရှိတဲ့ဒီနီးပြမဲ့လုံနေပါတယ်ကျွန်တော်ကတောက်လျှောက်သွားတာတော့2023ပေါ့ကြံကလေးစီဂိမ်းလေးမှာတော့ဟိုရွေးချယ်မှုခံရအဲမလုံတော့တဲ့ခါကျတော့ဒီဘက်ကျွန်တော်အခုလက်ရှိရခိုင်သိန်းလေးမှလုံနေပါဟုတ်ဟုတ်ဒီဘောလုံးလောကယနေ့ဘောလုံးခစ်ကိုပြောမယ်ဆိုရင်ကျွန်တော်တို့လက်ရှိယနေ့ဒေတာတွင်းပေါ့အာဆီယံလောကမှာကျွန်တော်တို့ဒီမြန်မာလက်ယူစင်တွေတဆင့်တော့နေနေသေးတယ်ဒါအခုအမျိုးသားအမျိုးသမီးရောဒါတော့ကျွန်တော်ပို့ရင်လည်းပြောတာဒီအတွက်လည်းကျွန်တော်တို့ကဟိုကိုလုံနိုင်တွေးကြိုးစားပြီးတော့လုံနေကြတာပေါ့နော်ပြောရရင်တော့ကျွန်တော်တို့ကနိုင်ငံရေးစီးပွားရေးအကုန်ပါလာယူရနော်ဒီဥစ္စာပေါ့ဟိုအခုလက်ရှိဆိုလို့ရှိရင်ကျွန်တော်တို့လိဒီကစားရဲဆိုတာအူအခြားနိုင်ငံတွေပါဆိုရင်တော့ကိုယ်ပိုင်လေ့ကျင့်ခွင့်ရှိတယ်ကိုယ်ပိုင်ပြိုင်ပွဲခွင့်ရှိတယ်เนาะကျွန်တော်အရှိမှာတော့ဒီကလပ်တင်းတိုင်းကနည်းနည်းဒါလေးအခက်ခဲရှိတယ်အဲကွင်းပိုင်ရှိပြီမဲ့လည်းဟိုကွင်းကတကယ်လေ့ကျင့်လို့ကောင်းတဲ့ကွင်းမျိုးတွေတော့တိတ်မရှိဘူးဗောနော်ဒါတော့ဒါတော့ကျွန်တော်ရဲရဲဝံ့ဝံ့ပြောရတယ်နောက်တစ်ခုကပါလဲဆိုတော့ဒီအတင်းတသိန်းုံတိဆောက်တဲ့အချိန်မှာဒီကျွန်တော်တို့အတင်းပိုက်ရှင်တွေကဟိုပိတ်ဆိုင်သဘောမျိုးဖြစ်နေတာမဟုတ်ကျွန်တော်မြင်တာလေအခုသူတို့တွေဆက်လုတ်ပေးနေလို့လေကစားသမားတွေကျွန်တော်တို့တွေကနည်းနည်းလေးရည်ရည်လူရနေသူတို့ကတာဝန်မြူတော့ဘူးဆိုရင်တော်တော်ခက်သွားလိမ့်ဒါကြောင့်မို့လို့တချို့ဥစ္စာတွေကအိတ်ဆိုင်တာဝန်ယူနေကြတော့ကျွန်တော်သိတယ်တော်တော်ခက်ခဲ့အခုချိန်ထိဟုတ်ကဲ့ပါအခုတော်တော်များများတော့ဟိုကျွန်တော်တို့လူပဲနိုင်ငံခြားမှာထွက်ကစားပြီးတော့ပြန်ပြီးတော့အခုလေ့ကျင့်ချက်ကတော့နည်းသွားတော့ဗောနော်ဟုတ်ကဲ့ဘာကြောင့်လဲဆိုတော့ဟိုဘက်မှာသွားကစားရတာဟုတ်ဒါကကဘာကြီးမှလည်းဒီလိုပဲ
โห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 ပြောင်းလဲလာတဲ့ပုံပါလေတော်တော်များများလိုက်လုံနေပါလေဘောလုံးဖွဲ့ချုပ်ကဥစ္စာတို့တို့လမ်းညွန်ကျဲနေကျွန်တော်တို့တို့တာဝန်အဲ့မှာတာဝန်ယူနေတဲ့ဟိုအဖွဲ့အစည်းတည်တည်ရပါတော့